Det er koldt herinde. Noir. Nang. Det kunne jeg jo bare give jammer det om. Ja, du har jo sådan noget. Men det gælder jo ikke, når hun har måske været bjørk i dem. Det er jo ikke jo den. Det er nær. Det er der jo en vlog. Det er en vlog, som er talk show. Det er nær kameraet, der er ved. To det jo. Må jeg ikke gøre det. Det er jo. Jeg kan ikke mig, men jeg er jo ikke. อ่ะกูจะมาเจออูดีเนาะอูดีรีวิวลงมั้ยดิอูดีเนาะจะเรานำเนี่ยเปี่ยวดิ ตอนนั้นเนี่ยยังไม่เสร็จก่อนเนาะก็นั่งในคุมาดาโทมัสนะเจ้าอูดีรีวิวแท้เลยอ่ะโทมัสนะไลฟ์มันเนี่ยเนาะอูดีมักหลอนน่ะเมคอัพอูดีมักหลอนน่ะเนี่ยเกมเนี่ยสุดต่อชาร์จเกมสุดแล้วก็สปอร์ตจนว่าวินวีป่ะเนาะ I get paid from streaming live video จะได้กันตัวมันเนี่ยส่วนใหญ่จะเราฟิตเนสอันนี้เนาะโลอัพเดทโปรตีนโออูดีสายเนาะอูดีสายเนี่ย ตะนี่โหจนเราตะนี่ตาโหวิกตอรี่เนี่ยซะฉิงโหเกมเนี่ยเนี่ยชุบเลยมันยังไม่ชินซ่อเลยไนยัดเลยนะพี่ไนน้อยพี่ส่วนเนาะสิกเนี่ยเนี่ยบ่เนาะไนน้อยพี่ส่วนสิกกาวสิกจีพี่แล้วจนชิมเปลี่ยนมาซ่อยาจนเนาะบาร์บีคิวเปลี่ยนซะอูดิไมค์เด้อโอ้ไอโฟนกันแต่ผมเนี่ยได้ถ่ายลงแล้วเออไอโฟนสู้แล้วเนี่ย ไอโฟนเมลงตะวงขึ้นมาทําเนี่ยคนปัญญาเนี่ยกลัวมาเลยคลอยเลยชิชิกรอเนี่ยกลัวนี่แค่เก็บแต่มันดูนะครับใช่ครับไอโฟนเนี่ยทําอะไรเนี่ยแต่งดเสร็จแล้วก็ไปก็นะนะนอนมาเลยน้องเนี่ยขาจะโทรหน้ามันนะครับเนี่ยเรากลัวเลยคุณเนี่ยโอชินาสเซตติ้งชีเป็นดําเหรอ ข้าจะมาฟอนูทันนะดิปะโซเนี่ยบ่เนาะหัวอูเล่เนี่ยปะโซอยู่แล้ววุฒิแล้วนะแม่อ่ะแล้วมาป๊อกเสร็จกูอ่ะปะโซเนี่ยตัวเดียวบ่มันเนี่ยมาจะเอาดูแบบฉีดท้ายเนี่ยก่อนเดี๋ยวชิมเปล่าล่ะมันสาดาสวัสดีนะเหรออิงชินปอมอิงชินเนาะเนี่ยตามดูอิงชินถ้าจะปั่นย่อลงอ่ะ โรงอ่ะจนเราหมอบอูดาจนเราคาเซียมมาดิซีบูก็เลยจนเราไม่ต้องเอาเขาอูดาจนเราเอามาจะปั่นดอรงอ่ะดาเรามะกาวยอดงอ่ะไต้หวันยอดงอ่ะสิงคโปร์ยอดงอ่ะดาจะเอาบ็อกไปถ่าดงอ่ะหมอบูบาหลีตัวรงอ่ะบาซิโลนาจะอีเวฮะเจมส์บอนด์ลิงอ่ะจนเรายกแค่หาเนาะสิงคโปร์ก็จนเราดาแค่คัมโบเดียโคเรียรงอ่ะเนาะดาเราตะเงินชิมเลียตะเงินชิมในปู่ไปแล้วดาบูราไคฟิลิปปินส์ดาจะฮ่องกงมาจะติดๆไปหมดเลยดิมาลาโอส เวียดนามอ่าเราจะมาดูมาดาวอะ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 อ
25 မှာဟိုပါလေ vlog ဟိုပါ service asia ဟိုဆိုဆေးရှာမှာ vlog လုပ်မှာကျွန်တော် freelancer ပတ်စံလည်းမရှိဘူးဒါပေမဲ့ဟို jobless လည်းဟုတ်တယ်ဟုတ်ပါတယ်ကျွန်တော် skill အကုန်ရှိတယ်ကျွန်တော်အကုန်လုံးတက်တယ်ဘာမှအလုပ်မရှိတော့တိုင်းမိုးတော့ကြီးထိုင်နေဖြစ်ပါတယ်။ဟာခင်ဗျားငါတို့နားဟိုင်းတာ။နော်အကျောင်းအလုပ်မရှိခြင်းတော့မဟုတ်ဘူး။ကျွန်တော်ကကုန်ကူးတန်းမှုလည်းလုပ်တယ်။ Lichina Lucky Cake ကို California ထိတက်လာ။အဲ့လိုမျိုးပဲကြည့်အောင်ကြည့်အောင်။ဆရာကြည့်ပါ။ဟုတ်ကဲ့။ဒီမှာပြရပြင်းထွက်တယ်အားပေးတယ်ဒီမှာ။အစာကြီးလေးနိုင်စေ။ရှူအိုးဝေး။စပွန်ဆာမပေးဘူး။စပွန်ဆာမပေးဘူး။ကောင်းတော့ချိန်ပါပြီအခုမစားရခွင့်လေးစားခုအိမ်အနောက်မှာနည်းလေးလိုက်ပြလိုက်မယ်ကျိုးအိမ်မှာပြလိုက်နောက်ရနည်းလေးဒါဒီမှာဟိုအတီးချန်နေပေါ့လေဒီဘက်အတီးရတော့ဟိုကျွန်တော်ထင်တာတော့တီချာလေးပြအောင်နော် blackberry ထင်ပါတယ် blackberry
တချို့မင်းမင်းမိုက်တိုင်အောင်ချို့တီးကြောင်မင်းမတင်ခဲ့ဘူးမော်ခါနေမြိုက်တော့ဟာရလောက်လောက်ဟာချို့တီးကြောင်တော်လေးကိုဟာခြောက်နေရေမလောင်းလို့ရေမမလောင်းတာရေကငါပြန်လာမှစလောင်းမှာဆိုတော့ blackberry အများကြီးတီးနေဖြစ်တော့ဘာပါပါဘာပြင်းနေပေါက်တွေဘာတီးရေဒီဘက်မှာကဟိုမြင်းဟိုရနဲ့လုံးလိုက်ဟိုရလိတ်ကျော့ joystick နဲ့လဲလာဟိုဘက်မှာချတော့အာဟိုပြောမလဲပန်တီနော်ဒီနာဟာတံပြာကြီးဒီကောင်တွေကနင်းစီနင်းစီဒီကောင်ကဂျာလေးဆောင်းမြန်နေဟိုရမင်းပြောရရမှာမြင်း joystick ကိုကောင်းလဲလीမြင်းလဲလဲအကြာကြီးတွေကိုမြောင်းပြောပြော joystick ကနေဒီကောင်ချတော့ peach နော်peach ပုံစံဟုတ်တယ်သူတူယာဒီတော့မဟုတ်သေးဘူးလို့စားလို့ကုန်သွားပြီဟိုဘက်တောင်းမှာကတံပြာဒီပဲဟိုဘက်တောင်းတော့ချစ်တော့တံပြာဒီမဟုတ်ဘူးချောက်သွားစီလေမွန်ရှိရယ်နောက်ပြီးဒါကကြတော့တရုတ်တွေစံပြုတ်နဲ့စိုင်းအရင်ကြိုက်တယ်ဟာနော်အခါကြောက်ဘာကြီးနဲ့တူတရုတ်တွေစံပြုတ်မှာထည့်စားဆေးဟုတ်တယ်ခါနဲ့တရှာဒီပြလိုက်မှာဘာလဲမသိဘူးတရုတ်တွေစံပြုတ်တယ်စံပြုတ်မှာထည့်စားစားပြလိုက်လေစားလို့မရောက်တယ်ဒီတိုင်းရောအာတီးရတော့မတီးတစ်ချက်တော့ပြောပြပြီပေါ့နော်တင်းတီးရလူ comment မှာရေးထည့်လိုက်ဒီ video ကတင်မှလည်းမဟုတ်ဒီကောင်ပုံမှာကျတော့ quantity စေနော် quantity ချန်ဘက်ကတော့ရောထုံမှုစောင့်နေဒီကောင်လာလူများချန်အတီးလာခိုးလိုက်မယ်နောက်ပြီးတော့ break out မှာတီးခိုးရလို့ရှိတယ်ဟိုကောင်ကဂန်းကြောက်ဒီအတီးကြီးကပြောရင်မစောက်ရိုင်းမဲ့အလားဆိုင်ထားပေါ့နော်ဘာလို့ဆိုတော့သူတို့ကဒီကလူတွေကပိုးတက်စီမပြန်းရင်တော့တန်းတန်းအတီးကမစားကြောက်ရင်အလားပဲဆိုင်ထားတယ်ကောင်လုံးကြည်ကြာမြေကြီးမှာအကောင်လုံးပုတ်ကုန်တော့မစားပဲနဲ့ garden bay ရောက်တော့အတီးကိုဖြတ်လိုက်တော့တီးဖြတ်တယ်ဒီနားမှာကျတော့တော့ online တိုင်မြေ joystick ကနေထင်ဦးမြေ joystick အထက်မှာ setting ရှိတယ်ရတော့တော့ကဲမင်းညာက barbecue စားတယ်နော် barbecue စားဖြစ်တော့အခွင့်မစေးချင်လို့ကျွန်တော်အပြင်မှာထုတ်ထားတယ်ကြောင်လေးရှိတယ်ဗောနော်ကြောင်လေး6កောင်9កောင်ရှိတော့လာရက်ပြီးတယ်တို့လာရက်ပြီးတော့တောင်ငါစေးထားတယ်အဲမတိတ်တိတ်နေအဲ့အဲ့လိုပြောမျိုးဘယ်သူမှမကြိုက်ဘူးမေးမနေ့ကဘာဂျူစားရဲအဲ့တော့ကျွန်တော်တို့ကခွက်မစေးချင်လို့အနောက်မှာပြစ်ထားလိုက်တယ်ကြောင်ခွနကောင်အလူရဲ့ရန်အောင်ဖြစ်တယ်နော်နောက်ဒါရက်ပြီးတို့ရက်ပြီးတော့ပြောင်းသွားပြီအဲ့ကျွန်တော်ရင်းနေနေဖြန်းပြီးတော့ဆက်ပြန်တို့တိုက်လိုက်ဒါကတော့အခုအင်္ဂနောက်ရဲ့အေးပေါ့အခုခုနကပြအင်္ဂနောက်ရဲ့အခြေအနေဖြစ်ပါတယ်ပေါ့နော်အခြေအနေအခြေအနေဘာဖြစ်နေလဲမဟုတ်အင်္ဂနောက်ရဲ့ပုံစံလေးအလားရက်လို့ပြောတာ Shut up man ထွေးအောင်ကိုကမင်းကျော်ဦးစောင့်နေအမြန်လှုပ်လိုက်တော့အဲ့ရဒီမာလေးကကျွန်တော်ဟိုပါလေ weekend နေ့ကျရင်ကျွန်တော်မြို့လေးရိုက်ပြီးမယ်လေမင်းကငောက်ပဲရိုက်နေပါလားမင်းကတမန်တော်ကနေရိုက်ပြီးမယ် barbecue တွေပါစားတော့အခုကျွန်တော်ရဲ့ဆရာကြီးကိုရိုက်ပေးမယ်ဒီကောင်ကဆရာကြီးနော်ကျွန်တော်ကြောက်အလုံးမလုပ်ဘူးဆိုတော့အလုံးလည်းမအလုံးမရှိဘူး 24/7 hour ပေါ့အဲ့မဲ့အလုံးမရှိဘူးပုံမှန်ဆိုတင်ရချင်းနေ weekend မှာလာရင်ဒီမှာကျွန်တော် barbecue လုပ်စားကြရနော်လုပ်စားတယ်ပြီးဝင်အားရင်ဒီရနေတော့တိလီယံကတော့ချက်ကိုအစနဲ့လုံခဲ့တဲ့ဘက်ကခါနဲ့ electric နဲ့กินနေရပါဘောနော်မဲ့ electric နဲ့တရားမဆေးချင်ဘူးဆိုရင်ကြောင်ကိုရက်ခမ်းလိုက်နော် electric နဲ့กินတော့ cancer ပဲဖြစ်တယ်ကြာပြီလားကဲဒါတော့အိမ်မှာအခုတငယ်ချင်း chef တယောက်ကိုစောင့်နေနော် chef တယောက်လာခဲ့မယ်သူလာတဲ့ခါကျရင်သူချက်ပြုတ်မယ်ပါညာဘောနော်ဟိုကျွန်တော်ရဲ့ဒီ living room ဂျင်ပစ္စည်းရဲ့ပြည့်စုံပဲဒီကောင်းရဲ့ drum set အိမ်မတုံးကြည့်မစင်ရုပ်ထပ်မလို့စင်ကြီးဟာမင်းရဲ့တထေးလန်ကြီးပြုတ်ကြတယ်မင်းကတန့်ရှင်းကောင်းလို့တော့မှာပဲမင်းကတန့်ရှင်းလို့ရှိလို့ရှိရင်ကျွန်တော်ရဲ့ခီးဆောင်အိမ်ကောင်းခီးဆောင်ဖြီးလေးဘာလို့ခီးပြန်ထွက်မှာမို့နော်ဒါကတော့ gym ကျွန်တော်ရဲ့ online training လုပ်တယ်ကျွန်တော် freelance ပတ်စံအရင်မရရင်ကျွန်တော်အိမ်ကနေ work from home ပေါ့နော်ဒီကောင်းရဲ့ရရခဏရရဒီပါတို့ရော content creator လို့ပြောရတယ်ကောင်ပစ္စည်းပစ္စည်းရအစုံတော့ဝယ်ထားရတာမဲ့ဆန်ရှာပြီးရဲ့အိပ်ကြီးစပင်ညပစ္စည်းရောနော်ကျွန်တော် YouTube မှာ YouTube မှာပေါင်ပေါက်လို့ကျွန်တော်မသိဘူး YouTube 5000အခုပြောနေမှာ YouTube မှာပေါင်ပေါက်လို့မသိဘူးဒါမဲ့ YouTube ကြည့်ခါမှာ1000ရှိပြီ Okay okay နော်ဘာရှိသေးလဲအဲ့တိတ်မကြောင်းတော့တော်တော်တော်အပက်သွားတယ်တခိုးလာမယ်လို့ခိုးမရှိဘူး Okay okay ကျွန်တော်ရဲ့ PlayStation 2နော်ဒီရတဲ့ PlayStation 2ကတော့တော်တော်လေးတော့ဟာ end date ဖြစ်ပါပြီနော်ဒါပေမဲ့ short လို့တော့ရသေးတယ်။အဲ့ဒီဘက်လာဒီကောင်က barbarian ဟုတ်တယ်ပါနော်။ဒါတော့ကျွန်တော်ရဲ့ studio ဒီကိုရောက်ွယ်လို့အကုန်ဆရာကြီးပဲဘာလို့ဒီမှာကျွန်တော်ပတ်စံထောက်တယ်နော်။
base cut basic cut ကတော့50 charge တယ်เนาะသူရဲ့ accessory နဲ့ပြောင်း accessory ပုံးထဲမှာပြောင်းထားတယ်တိတ်မရှိတော့ဘူးဟို mobile hair cutting လုပ်တယ်เนาะအဲ့ကျွန်တော်ရဲ့ studio ရင်းညက်တဲ့ studio စပင်ကောက်အယောင်ဆိုးအကုန်ရတာဘာတွေရရချက်တော့ပြောပြောငါ service facial service massage နော် massage ဆိုပြီး scalp massage နဲ့ facial massage ဒါကျွန်တော်ရဲ့ studio ဒီမှာလုပ်တယ်နော်ဘယ်အကြောင်းမှမင်းဘယ်နေ့တုန်းကပြီးတာချက်တော့ပြောပြော molar bar ပဲကျွန်တော်ကြောင်းအောင်ကြတော့ဒီ covid အချိန်မှာစရတယ်တနည်းလောက်ကြောင်းနားလိုက်တယ်အဲ့ပြီးတော့2020စ2021မှာပြီးရပါတော့အဲ့ပြီးရင် stateboard somewhere တက်ပြီတော့သူရဲ့ studio hair studio เนาะ private studio ပေါ့เนาะ private studio ဒါလုံးဝ premium haircut ပဲလုပ်တယ်เนาะငါချက်တန်ကြီးတွေ10000ကြီးတွေချက်လို့မလုပ်ဘူးเนาะဒီရဲ့ဒါတော့အဓိကအိမ်ထဲမှာဆိုင်တော့မဟုတ်ဘူးเนาะအိမ်ထဲမှာဆင်တာဖြစ်ပါတယ်ဒါ studio ဟိုထဲမှာကျွန်တော်ရှာကြည့်လို့ရတယ်เนาะ Burma Ninja Barber Burma Ninja Barber Google ထဲမှာရှိတယ်เนาะဒါကျွန်တော်ဆိုင်ခါကျွန်တော်အစုံလုပ်တယ်ဒါတော့ခြေနေတော့ရှိတယ်ကျွန်မခံပြီညီမရှိတော့ခိုင်ချရင်တော့ practice ဖြစ်ပါတယ်ဗောနော်ကျွန်တော်ဒါတစ်ခါပြပါလေပြီးပါရင်ဒါတော့ခန်းဒါ hallway ဟိုမှာအများကြီးဂျန်နေတယ်เนาะပြလို့မရတဲ့ဟာကြီးဗောနော်ဒီမှာခန်းဗောနော် private restricted area ဆိုတော့ကျွန်တော်မပြတော့ပြီးပါရင်ဒါတော့အင်းရှိကတော့ရှိရောအများကြီးတော့မရှိဘူးဒါပေမဲ့ဟိုဘက်မှာတော့ဟိုအင်းရှိဘက်ဟိုဘက်မှာကြီးလိုက်ဟိုဟာလေပြောင်းမှုပြောင်းမှုချက်ရှိကွန်ဖေးပေါ့နော်ကွန်ဖေးရှိမယ်ကွန်ဖေးရှိမယ်ဒါပဲရောပတ်စာမရှိဘူးဒါပေမဲ့ကျွန်တော်တို့ကဒီမှာအတုံးဆောင်ဆိုရင်တော့ဒီလိုပတ်စာတော့မရှိဘူးဒါပေမဲ့အတုံးဆောင်ငါတင်လိုက်ပါနော်ဒါမင်းဆော့လို့ဒါမင်းဟာလေငုံငါတင်ပါတင်မင်းပြောရင်ပြောအဲ့ဒါမဟုတ်ဘူးဒါတော့ကျွန်တော်က garage ဖြစ်ပါမယ် garage ကာကြိုင် garage ပေါ့ PC ရောထားခိုင်းတူလောင်ဟာ Spain နေပါစီးကျင်လဲ Spain နေစီးရောကာကြိုင်တော့ဆိုင်ကြီးရောကာကြိုင်တော့စီးဖြစ်ပါမယ်ဒါပေမဲ့မစီးရောက်တော့ကြာပြီအန်ဒီယန်နဲ့များလို့အန်ဒီယန်များတဲ့ခါကျတော့ဆိုင်ကြီးတွေကတော့တော့မစီးဖြစ်ပါဘူးလို့ဒါမဲ့ခြောက်စကိတ်တွေပါစီးရယ်စကိတ်စီးရယ်စပင်းစီးရယ်ဟုတ်ရှော်ရအောင်ကဲဒီနေ့အင်ထိုးလေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးပါတယ် thank you